အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel ကနေပြီးတော့တရေပေတာနဲ့တဲထိတ်ရင်ဖူလျှို့ဝှက်စမ်းကျင်အတန်ထွက်ဇလန်းကောင်းများပုံမှန်တင်ဆက်ပေးရရှိပါတယ် Channel လေးကို Subscribe နှိပ်ပြီးတော့အားပေးကြပါဦးနော်ဒီနေ့တင်ဆက်ပေးမယ့်ဇလန်းလေးကတော့စာရေးဆရာရွှေဖြူတန်းထွန်းရေးသားခဲ့တဲ့တရေချောင်းလို့အမည်ရတဲ့ပရာလောကစွန်စားကံဝတ္ထုဇလန်းလေးပဲဖြစ်ပါ रे ခမ ्या ဟုတ်ကဲ့ဇလန်းလေးကိုစတင်လိုက်ရအောင်နော်ရွာလေကဥထုံးမောင်အိမ်ရှိပတောက်ပင်အောင်ကုတ်ပြက်မှာလူတစုထိုင်နေကြပါ रे အကိုထုံးမောင်မအောင်ချောင်းကိုမသွားတာအကောင်းဆုံးပဲဗျာတာအောင်ကရေနီးချမ်းတောက်ရင်ပြောပါ रे ဟုတ်တယ်ထုံးမောင်တာအောင်ပြောတာမှန်တယ်ကွာလူကိုစားတာ၃နှစ်မှတယောက်ဒီနှစ်၃နှစ်ရှိနေပြီဥတိုင်ရင်ကကြားကဖြတ်ပြီးဝင်ပြောပါတယ်။မအောင်ချောင်းဟာဂျင်ကြီးချောင်းရဲ့လက်တက်ဖြစ်ပါတယ်။ဂျင်ကြီးရွာရဲ့ချောင်းပြားကစီးစင်းလာပြီးအဲ့ဒီချောင်းကိုဂျင်ကြီးချောင်းလို့ခေါ်ပါတယ်။ဟုတ်ပါတယ်မအောင်ချောင်းလေးမှာကယုကမာတွေပေါများပါတယ်။ကယုကမာဆိုတာကကြောက်ဆောင်မှာကပ်ပြီးမျိုးပွားကြပါတယ်။ကယုကမာကောင်ဆိုတဲ့ကြောက်အိုင်ထုံးအိုင်မျိုး၌သာဒီလိုအကောင်လေးတွေကရှိတတ်ပါတယ်။မအောင်ချောင်းဟာကယုကမာကောင်ရှာဖွေရင်သုံးနှစ်မှာတယောက်တည်တယ်လို့အစွဲရှိကြပါတယ်။အဲ့ဒီမှာတစီတရေရှိတယ်လို့လည်းယူဆကြပါတယ်။အခုလေဘဝသူတာအောင်ကတားနေတဲ့အခါထုံးမောင်တယောက်ဝေခွဲမရဖြစ်နေပါတယ်။ထုံးမောင်ကတော့လက်တွေ့သမားအစွဲဥပဒဏ်မထားတတ်သူဖြစ်ပါတယ်။တိုက်ဆိုင်လို့ဖြစ်ရတာပါတာအောင်ရဲ့။မင်းကလည်းအစွဲကြည့်လိုက်တာ။ထုံးမောင်ကတာအောင်မျက်နှာကိုတစ်ချက်စိုက်ကြည့်ရင်ပြောပါတယ်။လူသမုတ်တင်းငုတ်ကကြားဖြစ်တယ်လို့ပြောကြတယ်ကွာ။လူတိုင်းပါဇက်ကပြောတော့နမိတ်မကောင်းဘူးမောင်ရင်ရဲ့ထုံးမောင်ကိုရင်နှွေးငှဲ့ပြင်းဥတာရင်ကတားပါတယ်ခုတလောကယုကမာတွေကိုဟိုတယ်စားတောက်ဆိုင်ဈေးကြီးပေးဝယ်ကြတယ်ကျွန်တော်စမ်းကြည့်ချင်တယ်ဦးလေးရဲ့ဒီမဲ့တာအောင်မင်းမလိုက်ရရင်လည်းနေငါဟာငါသွားမယ်ထုံးမောင်ကတာအောင်ကိုဆက်ပြီးပြောလိုက်ပါတယ်တာအောင်လည်းထုံးမောင်ရဲ့စကားကိုစဉ်းစားကြည့်ပါတယ်ထုံးမောင်ကိုရေမုတ်ဆူရေပြင်းတဆူလို့ပြောလို့ရပါတယ်ငါရှာကယုကမာငုတ်ရင်သူများထက်ကိုထုံးမောင်ကပို့ပြီးရတတ်ပါတယ်ထုံးမောင်ကသူ့လက်အောက်ငယ်သားဘဝလူဒီအပေါ်မှာလဲတနာကျင်နာပြီးအနစ်နာခံတတ်ပါတယ်တာအောင်ဟာအခုတလောအကျွေးတွေကလဲပေးဆက်เสียရှိနေပြီးတော့သူ့မိမမအေးပြောတဲ့စကားကိုလဲနားထဲမှာဆွဲနေပါတယ်ကိုတာအောင်ကလေးចောင်းစီလဲလူတယ်ဒေါ်ရွှေအေးကိုလဲဆက်ရမယ်တော့ဒီတော့ကိုတာအောင်စွန့်စားရပါမယ်စိုးရင်မိတာကတော့အမှန်မအောင်ချောင်းဟာစားတယ်လို့သမုတ်ကြတာဟာသုံးနှစ်တရောင်နှုံဖြစ်နေပါတယ်။လက်ချိုးရည်တက်ရင်မှတ်မိသလောက်လူပေါင်း၁၀ယောက်လောက်တော့ရှိပါလိမ့်မယ်။ဘာပဲဖြစ်ဖြစ်ဗျာအကူနဲ့ဆိုကျွန်တော်လိုက်မယ်။တာအောင်ကဆုံးဖြတ်ချက်ချလိုက်ပါတော့တယ်။ဒါမျိုးကြားကျင်တာကွာလူရဲရင်ခံရရမှာပေါ့တာအောင်ရဲ့။ထုံးမောင်စကားကြောင့်ဥတာရင်လဲပါဇက်အဟောင်းသားနဲ့ကြည်နေပြီပါတော့တယ်။စောင်းအကုံຫນွေဦးကိုရောက်တော့ရေမုတ်ဆိုးထုံးမောင်တို့လိုကယုကမာရှာဖွေတဲ့သူတိုင်းအကြိုက်ဖြစ်ပါတယ်။စောင်းတွင်ဆိုလေစောင်းအေးဒံကအေးတော့ရေထဲကိုမဆင်းနိုင်။ကြောက်ဆောင်မှာတွေကပ်နေတဲ့ကယုကမာကောင်ကိုငုံရှိုးပြီးမရှာဖွေနိုင်။ရေထဲကိုသဘာဝအတိုင်းငုံရှိုးပြီးရှာရပါတယ်။ရေငုတ်ကရိယာရှိတဲ့လူတွေလိုတော့မတွင်ကျဲလှပြီ။ရေငုတ်ကရိယာပစ္စည်းတွေကိုဝယ်ယူဖို့ဆိုတာစိတ်ထဲတောင်မထည့်တွက်နိုင်။တနေ့လုံးမှတနေ့စားရတဲ့ဘဝမျိုးဖြစ်ပါတယ်။သုံးနှစ်တယောက်တည်ဆုံးကြတယ်လို့ယူဆကြတဲ့မအောင်ချောင်းကိုထုံးမောင်တို့ရောက်လာကြပါပြီအကြီးဆုံးကြောက်ဆောင်ဖြစ်တဲ့ဒီရေအတက်ကြမှာအမြဲတမ်းရေမနစ်တဲ့ကြောက်ဆောင်ကိုရောက်တော့မှလှေကလေးကိုရက်လိုက်ပါတယ်အဲ့ဒီနေရာပဲအကိုအဲ့ဒီနားမှာပဲလူတွေတည်တာဗျာတာအောင်ကထုံးမောင်ကိုရှင်းပြပါတယ်ဒီမဲ့တာအောင်လူတိုင်းမချရဲတော့တို့အတွက်အကောင်းဆုံးပေါ့ကွာထုံးမောင်ရဲ့စကားကြောင့်တာအောင်တအံ့တအုံနဲ့ထုံးမောင်မျက်နှာကိုစိုက်ကြည့်လိုက်ပါတယ်ဘာလဲမင်းကမယုံဘူးလားတို့စွန့်စားရမယ်လीမင်းရေထဲကိုမဆင်းရတော့ဘူးလားတာအောင်ဗျာမဗျာနဲ့မင်းကိုမေးနေတာတရေရှိသလားလို့မင်းကိုစုံစမ်းခိုင်းတာကွာထုံးမောင်ကပြုံးရင်းမေးလိုက်ပါတယ်အကိုကျွန်တော်မဆင်းရဘူးဗျာမင်းကတော့တက်တီနေလိုက်တာယောက်ျားလိုကြကြရရနေပြစမ်းပါကွာဒီမဲ့လူဆိုတာတမအားဇီဝကြကြသူများပစ္စည်းကိုမခိုးမဟွက်ပဲလှူစားရရမယ်အဲ့ဒါမှတက်တီရှိတာကွာဒါဖြင့်အကူစင်းကြည့်မလို့လားဟုတ်တယ်လေ
မင်းမစင်းရဲ့ငါစင်းကြည့်ရတာပေါ့အဲဘယ်နားမှာတရေရင်းရှိလဲချောင်းဆောင်လက်ကိုပဲမပတ်တာမပူစော်လို့တတ်တာလားဒါဟုတ်အဖြေရှာရမယ်ပြောရရင်စုံစမ်းရမယ်တာအောင်အလုပ်တစ်ခုကိုစိစက်တီချာမှလုပ်တာအကောင်းဆုံးပဲထုံးမောင်ကကုန်းကိုဝါပြီးရေပြင်ကိုပြစ်ခနဲ့ထွေးထုတ်ရင်ပြောလိုက်ပါတယ်အတွေ့အကြုံရှိလာတဲ့ထုံးမောင်ကိုတာအောင်အမြဲတမ်းလေးစားမိပါတယ်အခုထုံးမောင်တတိတော်ထားပါဦးအေးပါကွာငါဟန်ကတိပါတယ်တာအောင်ထုံးမောင်ကပြောရင်ကြောက်ဆောင်အောက်ကိုငုံရှိုးသွားပါတော့တယ်တာအောင်တယောက်စိုးရိမ်ပြီးရေပြင်ကိုမျက်တောင်မခတ်ပဲကြည့်နေမိပါတယ်မိနစ်20လောက်အကြာမှာဘွားငနဲ့ရေပြင်ကိုထုံးမောင်ပြန်တက်လာမှပဲတာအောင်သက်ပြင်းချနိုင်ပါတော့တယ်သားအောင်ကြီးအဖြေမှန်ကိုတော့တွေ့ခဲ့ပြီကွာထုံးမောင်ကလေပေါ်ကိုတက်ရင်ပြောလိုက်ပါတယ်ဟုတ်လားအကိုတရေလားချောင်းဆောင်နဲ့များလားဗျာအေးကွာတော်တော်ကြီးတာပဲဒီကောင်ကြီးကိုရှင်းထုတ်လိုက်မှလွတ်လွတ်ကျွတ်ကျွတ်ကမာကောင်တွေကိုရှာဖွေလို့ရမှာကွာတရေလားအကိုဟုတ်တယ်တရေတွင်ကကြောက်ဆောင်အောင်မှာရှိနေတယ်ဗျာထုံးမောင်စကားကြောင့်သားအောင်တအံ့တော်ဖြစ်သွားရပြန်ပါတယ်မအောင်ချောင်းကတရေကြီးကိုထုံးမောင်ဖမ်းမဲ့တဲ့ရင်ကတရွာလုံးအိုးအိုးကျက်ကျက်ဖြစ်သွားပါလေဒီကောင်မနိုင်ပါဘူးကွာသူ့ဟာသူလေကျွားနေတာဖြစ်မှာပေါ့ဥတရင်ကလူတွေကိုပြောနေပါလေဟုတ်တယ်ကွာဒီချောင်းကကျန်းတယ်လူကို3နှစ်တယောက်စားတာလူပေါင်း10ယောက်လောက်ရှိနေပြီထုံးမောင်ကလည်းအစားခံချင်လားမှမသိတာတဲခက်တာပဲဥချက်ကြီးကထောက်ခံစကားပြောလိုက်ပါတယ်တရွာလုံးဟိုနေရာမှာလဲထုံးမောင်တယောက်တရဲကိုဖမ်းမယ်ဒီနေရာမှာလဲတရဲကိုထုံးမောင်ဖမ်းမယ်နဲ့ထုံးမောင်ကတော့ဘာမှမပြောတော့ဘူးသူ့အလုပ်ကိုပဲသူလှုပ်လျက်ရှိနေပါတယ်တကြက်သားတန်လုံးတထောင်ထွာတထွာလောက်ကိုဥမျိုးအောင်ပပဲဖူမှာနှစ်ဖက်လှန်တဲ့ဖွယ်ထုနေပါတယ်တပည့်ကျော်သားအောင်ကကူပြီးဝိုင်းထုပေးနေပါတယ်လူတွေကလည်းတရေကိုတတ်မဲ့ထုံးမောင်ကိုစိတ်ဝင်စားနေကြပါတယ်တကြက်သားတန်ချောင်းကိုလှန်လှုပ်ပြီးတော့ကျိုးခွေတွေကိုလိုက်စုနေပါတယ်သားအောင်ကထုံးမောင်ကိုယုံကြည်ပါတယ်လူရွယ်တွေကလည်းထုံးမောင်လို့သူများကိုအားပေးနေကြပါတယ်ထုံးမောင်ကလည်းမပိုင်ရင်မလို့မုတ်ဆိုးဘရင်တစုဖြစ်ပါတယ်တောဝက်ဂျီဆက်ထောင်ဖမ်းမလားထုံးမောင်ကဒါမျိုးလေးရပါတယ်ရေမုတ်ဆိုးတန်ကအလုပ်ကိုလည်းသူများထက်ပိုပြီးကျွမ်းကျင်ပါတယ်ဂျင်ကြီးချောင်းလက်တဲ့ပိန်နေချောင်းမှဆိုကယုကမာကောင်ဒီထုံးမောင်ကြောင့်မျိုးပြုံမတက်ဖြစ်နေပါပြီခုလည်းလူတွေစိတ်ကူးတဲ့မထဲဝင်နဲ့မအောင်ချောင်းကိုလည်းထုံးမောင်ကစိတ်ဝင်စားနေပါတယ်ဥတိုင်ရင်တို့ဥချက်ကြီးတို့ဘလောက်ပဲတတ်တာထုံးမောင်ကတစုထိုးလှုပ်ချင်ပါတယ်စိတ်ထဲကလည်းဒီလူတွေတလောက်တောင်အစွဲကြီးတာတက်တည်ပြမှယုံကြမယ်ဒီလိုတွေးရင်ဥတိုင်ရင်တဲ့လူကြီးတွေကိုထုံးမောင်တယောက်အမြင်ကက်နေပါတယ်ကိုထုံးမောင်တော့ကန့်ကွက်တာတော့မဟုတ်ဘူးတော့ကြမနိုင်ရင်ဒီရကလေးတွေကိုတမဲမိရင်လားထုံးမောင်ဆိုတဲ့လူကမပိုင်ရင်ဘာမှမလုပ်ဘူးမင်းလည်းငါနဲ့ပေါင်းလာတာနှစ်ကနေတာမှမဟုတ်ပဲဒါတွေကိုအစွဲမထားပါနဲ့မိမရဲ့ထုံးမောင်စကားကြောင့်သူ့ရဲ့မိမဖြစ်တဲ့မိရင်လားလဲပါဇက်ပိတ်သွားရပါတယ်ဒီနေ့တော့မအောင်ချောင်းမှာလှေနဲ့တချို့ကန်းဆက်ကတဖုံလူတွေစုနေပါတယ်ပွဲလန်းသဖြင့်အလားပါပဲထုံးမောင်နဲ့တာအောင်ကတော့လှေပေါ်မှာအလုံများနေပါတယ်အထူးသဖြင့်တာအောင်ကတရေကိုမြင်ကျင်ပါတယ်မယုံရခက်ယုံရခက်လည်းဖြစ်နေပါတယ်တထောင်ကျော်လောက်လှံကိုကျိုးနဲ့ကြကြနာနာတုတ်ပါတယ်ထုံးမောင်လုံနေသည်များအားရွာသားတွေကမျက်တောင်မခတ်ကြည့်ကြပါတယ်ဥတိုင်ရင်နဲ့ဥချက်ကြီးကတော့ဒီလောက်ကျန်းတဲ့တရေကိုဘလို့ဖမ်းမလဲတရေဆိုတာကိုဖြောက်တတ်တယ်တော်ကြတရေဖန်းစားခံရရင်ကွာဥချက်ကြီးကထိုးသို့စပြောလိုက်ပါတယ်တိတ်မှန်တာပေါ့ဒီနှစ်တယောက်ယောက်အစားခံရမှာလေဒီကောင်ကတော့အေးအေးဆေးဆေးကိုမနေချင်ဘူးဟိုဟာလေတီမဲ့ကြတော်ပြောင်းဆိုသလိုမျိုးအဲ့လိုဖြစ်နေပြီထုံးမောင်နဲ့တပည့်သားအောင်တို့ဟာတရေဖန်းရမှာလိုအပ်တဲ့ကျိုးတွေလှန့်တွေကိုအစင်အသင့်လုပ်ထားပါတယ်ပြောကိုကြီးထုံးမောင်ဘယ်မှာလဲဗျတရေကိုမဖမ်းရတော့ဘူးလားလူရွယ်တွေကလှမ်းပြီးစနေကြပါတယ်ထုံးမောင်ကတော့ကုန်းကိုဝါလိုက်ပြီးပြီးတဲ့နောက်မှာရေပြင်ကိုပစ်ခနဲ့ထွေးလိုက်ပါတယ်ကဲအချိန်ကျနေပြီငါရေထဲဆင်းတော့မယ်ဒီတော့ဟိုကောင်ကြီးကိုဆွဲတင်ဖို့လူနှစ်ယောက်သုံးယောက်ခေါ်တာထုံးမောင်ကတာအောင်ကိုမှားနေပါတယ်အကူကလည်းစိတ်ချစမ်းပါအကူသာတတိထားပြီးဆင်းအချိန်ဒီမကောင်းရင်ပြန်တက်လာပေါ့အေးပါငါအကြောင်းငါသိပါတယ်မင်းတို့ပြေးတာကိုလည်းကျေးဇူးတင်ပါတယ်တာအောင်ထုံးမောင်ကသူ့ရဲ့ခါကိုလဲကျိုးတစ်ခုနဲ့ချီနှောင်ပါတယ်မင်းတို့အားလုံးငါကျိုးကိုဆွဲပြီးတရီပေးလိုက်တာနဲ့ငါ့ကိုဆွဲတင်ကြစိတ်ချစမ်းပါအကိုအဲ့ဒါကိုတိတ်မပူပါနဲ့အဲ့ဒီတရေကိုသာအကိုအပိုင်ဖမ်းပြလိုက်စမ်းပါအဗျာဒါမှရွာသားတွေယုံကြည်ကြမယ်
ตาอ่องสกาจาวท้อหมองเปียงไล่บาดิตะเยพั่นยามาต้งเนตะดองจอลောက်หลั่นโกบาจู้เนฉีหนองมีหลีมาตะคาเรจู้โกตုတ်ทาบาดิจวาตาดิจีนี่ดงท้อหมองเตียวยีเร่โกงုံชูบีซิ้นตวาบาดิจวาตาดิสိတ်หลุ่ช้าจาดะลูตาอ่องกปูบีสိတ်หลุ่ช้ามีณีบาดิหลีบอมาแลลูยเว่2หยกโกขอทาบาดิเดท้อหมองจอกช้องเนโกงုံชูบีดอตะเยล้วนวาโกจีดองาตะเยจีถั่วลาบีท้อหมองโกซ้ามีอะลุထုံမောင်ကမိမိလက်မှာပါလာတဲ့လှန်ချောင်းကိုအလေကကင်ပြီးကန့်လန့်ထောင်လိုက်တာနဲ့တရဲငါးကြီးဟာထုံမောင်ကိုမကိုက်လိုက်ရပဲလှန်ကသူ့ပါဇက်ကြီးကိုဟိုဘက်ဒီဘက်ထုတ်ချင်းဖောက်သွားပါတယ်။ဒါနဲ့ပဲခါမှချီနောင်ထားတဲ့ကျိုးကိုလှုပ်ပြီးတော့အပေါ်ကလူတွေကိုတရီပေးလိုက်ပါတယ်။တာအောင်တို့လူစုကလည်းအချက်ပေးလိုက်တာနဲ့ချက်ချင်းပဲဆွဲတင်လိုက်ကြပါတယ်။လှီပေါ်ကိုရောက်တော့တရဲလိုလူတွေပြောကြတဲ့ကြောက်ငါးကြီးကယုံနေပါတယ်။ဟုတ်တယ်ကွာတရဲကြီးကိုဆွဲနေပြီဗျို့ကာလသားတွေကစူညံနေကြပါတယ်ထုံးမောင်ကစကားမပြောနိုင်သေးပဲအမောဆုနေပါတယ်တာအောင်တို့လူတိုက်ဟာတအံတော်ဖြစ်နေရပါတယ်ကလေးကိုချောင်းတိုင်းစုံပြီးတော့ငါးတရေကြီးကယုံ၍ဆွဲသွားပါတော့တယ်ဒီကောင်ကြီးကိုမဆွဲပါနဲ့အုံးကဒီကောင်အားကုန်သွားမှအသာကလေးဆွဲတင်ရုံပဲထုံးမောင်ကအမောဖြစ်ရင်ပြောနေပါတယ်ရွာသားတွေကအားပေးကြပါတယ်ဥတိုင်ရင်နဲ့ဥချက်ကြီးကတော့တယောက်ကိုတယောက်ကြည့်ပြီးအံ့အားသင့်နေကြပါတယ်မနေ့30လောက်ကြာတဲ့အခါတော့လှေကိုဆွဲအားကမရှိတော့ဘူး။ကဲတာအောင်အဲ့ဒီကောင်ကြီးကိုဆွဲတင်ကြကွာ။အဲသတိတော်ထား။ထုံးမောင်ကသတိပေးပြီးလှေပေါ်ကိုဆွဲတင်ခိုင်းပါတယ်။တာအောင်တို့လူတိုက်ဟာတရေငါးကြီးကိုမြင်ရင်တော့ကျိုးကိုဆွဲကြပါတယ်။ဘာမှမကြလိုက်ပဲငါးကြီးကပေါ်လာပါတယ်။ဟာကြောက်ငါးကြီးပါလား။ငါးကြီးဟာလည်းဘာမှမတတ်နိုင်ရုံးကန်အားလည်းတိတ်မရှိတော့ဘူး။ငါးကြီးကိုမနေဆွဲတင်ကြပြီးရွာသားတွေစုဝေးနေပါတယ်ကြောက်ဆောင်ဘက်ကိုလှေနဲ့လှော်ခတ်ယူလာကြပါတယ်အကူတရေဆိုတာအောင်ကငါးကြီးကိုကင်ကြည့်ပြီးတော့ထုံးမောင်ကိုစလိုက်ပါတယ်ဟုတ်တယ်တာအောင်ငါးတရေကြီးကစကားမဆက်တရေကြီးကငါ့ကိုဆင်းဖန်းတာလားမောင်ထုံးမောင်ဥချက်ကြီးကငါးကြီးကိုတစ်ချက်စိုက်ကြည့်ရင်မေးလိုက်ပါတယ်တရေအစ်စ်မဟုတ်ဘူးဦးလေးရဲ့ကြောက်ငါးငါးကောက်တူကြီးပါမိချောင်းတို့လိုအသားစားငါးကြီးပေါ့ဒီကောင်ပါဇက်ကအကြီးကြီးလူတယောက်ကိုချက်ချင်းမျိုးလို့ရတယ်ဦးလေး။ကယူကမာကောင်ငုတ်တဲ့လူတွေ၃နှစ်တယောက်နှုံသေးတာဒီကောင်ကြီးလက်ချက်ကိုဥတိုင်ရင်ကကောက်ချက်ချလိုက်ပါတယ်။ရွာသားတွေကထုံးမောင်ရှင်းပြလိုက်မှသဘောပေါက်လာကြပါတယ်။ထုံးမောင်နဲ့တာအောင်တို့ဟာတယောက်ကိုတယောက်ကြည့်ပြီးပီတိဖြစ်နေကြပါတယ်။မအောင်ချောင်းမှာ၃နှစ်တယောက်နှုံဖန်းစားခံနေရတဲ့ငါးကြီးရဲ့အန္တရာယ်ကိုသူတို့တုတ်တင်နိုင်ခဲ့ပြီးမဟုတ်ပါလား။မကြခင်မှာပဲမအောင်ချောင်းတွင်ကြောက်ဆောင်မှာတွေ့ကန့်နေတဲ့ကယူကမာကောင်တွေကိုအလွယ်တကူရှာဖွေလို့ရသွားနိုင်ပြီဖြစ်ပါတယ်။တရွာလုံးတရေစားတယ်လို့ပြောနေကြတဲ့အစွဲကိုထုံးမောင်ကဖျက်ဆီးလိုက်ပါတော့တယ်။မအောင်ချောင်းဟာလည်းလေးပြင်းလေးညှင်းနေတဲ့နဲ့အတူตาရလှက်ရှိနေပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့တရေချောင်းလို့အမည်ရတဲ့ဇလန်းလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာ။အားပေးနာဆင်မှုအတွက်အားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။